ထိုင်းနိုင်ငံချင်းမြန်မာရေလွှမ်းမှုမှုတံခံခဲ့ရတဲ့မြန်မာရွှေ့ပြောင်းဒုက္ခသည်မိသားစုတွေရဲ့လွယ်ချက်တွေကိုတနတ်မိုင်းဂရန့်အကျူကေးရှင်းစင်တာတည်ထောင်သူမိုင်းထေအောင်ကအခုညပေးနေပါဗျာ။ဆောင်းမြင်းတိုင်းပေးပို့ထားပါရခင်ဗျာ။ထိုင်းနိုင်ငံချင်းမြန်မာအော်တိုဘလ 9 This situation is really, really bad for the community. Dijinaga, Dimani, Shibyami Dazu, Degego, Sua Lavare. Pyojinaga, Dimani, Mimam Yazua, LGBT, Taiwandi, Tautame, Damamo, Tiamu in the time to report. Druga Keze Yepwe, Damamo, a Puezi Jijimama. NGO တခုကိုဆက်သွယ်ဖို့အကူအညီတောင်းဖို့တွန်းဆုတ်နေကြပါတယ်။ဘာဖြစ်လို့လဲဆိုတော့သူတို့ကိုကယ်ဆယ်ဖို့ဒါမှမဟုတ်ကုညီမဲဆိုပါကထိုင်းရဲဒီပါဝင်လာမှာကိုစိုးရင်ကြတာပါ။ဒီလိုပါဝင်လာပြီးအခုချက်ချင်းဒါမှမဟုတ်နောင်နာကမှာထိခိုက်မှာကိုစိုးရင်ကြတာပါ။ In terms of donations, friends and family, any organization from around the world could reach out to us. Kawadonga, Bay Puezimazo, Genorosi, Sadwevi, Genoria, Jangari, Pomo Tishi Nazi Wune, Dina Salat, the Unazi Wudu, Janga de Sin, Tauban Mudi Gandhi, Kumida Ladoti, Tanandima, Ludan and Bare. Dimani Tanjade, Midazu de Goro, Duru Lua Sompide, Wesari, Soundri, Ludan and Bare. Duroria di Urujan, Ditapo, Lugan Lu and Nine Bare. လောလောဆယ်မှာဆောင်ကပါလာပြီးဆောင်းရင်းနဲ့ရောက်နေပြီဆိုတော့သူတို့လည်းပို့ထူးတဲ့ဆောင်တွေလိုအပ်နိုင်ပါတယ်။ဒါကြောင့်ဘလို့အလူမျိုးမဆိုကျွန်တော်တို့လက်ခံပါတယ်။ကျွန်တော်တို့ရဲ့ဆက်သွယ်ရန်အချက်လက်ဆိုတာကတဆင့်ကျွန်တော်တို့ကိုဆက်သွယ်နိုင်ပါတယ်။ အော်တိုဘလာရှိရနေကချင်းမှန်ရေးကြီးမှုတံခံခဲ့ရတဲ့မြမရွှေပြောင်းမိသားစုဝင်ပေါင်း၄၀၀အတွက်အစားစာတွေကိုလှူဒန်းခဲ့ကြပါတယ်။ကျွန်တော်ဆောင်းမင်းသိမ့်ပါ။